จะรู้ยีในเป็นหัวมาเลยนะมามามาตัวเราถ้าเกิดการการจีนี้อันนี้เราเข้าไปจะบอกมาเขาจะต้องได้เลยအတမပြည်သေးတဲ့မင်းကလေးနှစ်ယောက်ကို၅နှစ်ကြာအိမ်တွင်ကျုံပြူနှိပ်ဆက်ကျူးလွန်ခဲ့သူတွေကိုတရားဥပဒေအရအေးမယူပဲရော်ချင်းငွေ7,500နဲ့ကြေးအေးဖို့ဝင်ရောက်ဖြန့်ဖြေးပေးလိုက်တာဟာဥသိမ့်စိန်ရဲ့အယက်သားရောင်ဆောင်အစိုးရကဖွဲ့ပေးခဲ့တဲ့လူခွင့်ရေးကော်မရှင်ရဲ့တကယ့်ဗီဇဖြစ်တဲ့ညနေဖုံးတွေကွာခြားစီခဲ့တယ်လို့ပြည်သူတွေဒေါသကိုနှိုးဆော်တယ်လို့ဖြစ်ခဲ့ပါတယ်လူခွင့်ရေးကော်မရှင်ဟာလုံထုံးလုံနီတိုင်းလုတ်ပေးခဲ့တာဖြစ်ပြီးလူသားချင်းစာနာသောအဖြစ်နှစ်ဦးနှစ်ဖက်အချိန်15မိနစ်ပေးကာဆွေးနွေးညှိနှိုင်းစီခဲ့တာပါလို့ဦးဇော်ဝင်းကဆိုပါတယ်မြန်မာနိုင်ငံလူခွင့်ရေးကော်မရှင်ဟာသစုံတရားမပါဝင်ပဲတက်တည်အနေနဲ့ပါဝင်ခဲ့တယ်လို့ဆိုပါတယ်ဆွေးနွေးမှုပြုလုပ်ခဲ့တာကိုကရင်ထုတ်ပြန်မှုပြုလုပ်ခဲ့တာဖြစ်ပြီးမှန်တာမှားတာကသူတို့လူခွင့်ရေးကော်မရှင်နဲ့တိုက်ရိုက်မသက်ဆိုင်ဘူးလို့ညှင်းဆိုပါတယ်ကျွန်တော်ကတော့လေရဲကိုစုံစမ်းခဲ့တယ်ရဲလာတဲ့တိုင်ပဲကျွန်တော်အဲ့ပုံမှာပြပြတာအဲ့ကျွန်တော်ပြောရင်လေဟာစုံစမ်းပေါ်တော့ဟာအချိန်နေပြီကျွန်တော်တို့ကလည်းဟာစုံစမ်းဟိုဟာဖြစ်တဲ့ဥစ္စာတော့ဟာဟိုတော့ဟိုအရေးကြီးတဲ့အမှုတွေပေါ့ဗျာဥပါခဲဟာပါရီအမှုလို့ဒေါခင်ဝဲအမှုလို့ဘာလို့ဆိုကျွန်တော်တို့သွားပြောလုပ်ခဲ့တာလေကျွန်တော်တို့ညီနေပြီဘာမှန်နေတာမှန်မှမလားဆိုတော့ဒါခင်ဗျကာကန်ချင်းနေရနေပြီဆော်ဝဲချက်ပေါ်မှာခင်ဗျသုံးသပ်လိုက်ဆရာတို့ကိုပဲဘာစစ်လို့ပြောဆရာဥပ္ပေနီယအိုးအမေညာတော့ခင်ဗျဒီမဲ့လာပြီးတော့ဆွေးစားဆွေးနေတယ်အဲ့ဒါကိုကျွန်တော်ကနေပြီးတော့အဲ့ဒါသတင်းထုတ်ပြန်နေတယ်ဒါပဲဒီမှန်တယ်မှန်တယ်ဒီမှားတာတွေကကျွန်တော်လည်းခင်ဗျတိုင်းရမဆိုင်ဘူးမြန်မာနိုင်ငံအမျိုးသားလူခွင့်ရေးကော်မရှင်ကိုမကျေနပ်တဲ့ပြည်သူတို့ကလည်းသတင်းစာရှင်းလင်းပွဲပြုလုပ်တဲ့ရုံရှိမှာပဲစံနှုတ်ထုတ်ဖော်နေကြပါတယ်စစ်တပ်ရဲ့တပ်ဖြတ်ခြင်းကိုခံရတဲ့သတင်းနောက်ကိုပါကြီးကိစ္စစစ်တပ်ကပဲအထမကျင့်ပြီးတပ်ဖြတ်ခံရတဲ့ကချင်ဆီယာမနဦးကိစ္စတွေမှာလဲခြေနဲ့လောက်အောင်မကင်တွင်နိုင်တဲ့လူခွင့်ရေးကော်မရှင်ဟာဒီအချိန်မှာလဲကျူးလွန်သူတွေဘက်ကရက်တီနေတယ်လို့ကိုသက်ဆွေဝင်းကစွပ်စွဲပါတယ်အပြစ်ရှိတဲ့လူတွေဘက်ကပြင်ရက်ပြီးတော့လုခံတဲ့လူတွေမကောက်ဝင်နေတဲ့အပြစ်ရှိတဲ့လူတွေကလည်းပြီးတော့ဝင်စားဆံပြီးတော့လုခေခြေလက်ကြပြီးတော့ဒီဝါရဲ့ခါကျတော့သူတို့ရဲ့လုပ်ပိုင်ခွင့်ကိုသူချိုးဖောက်ထားတာသူကဒီလိုလုပ်ခွင့်မရှိဘူးလူခွင့်ရေးကော်မရှင်ဆိုတဲ့ဘက်ကသူကပြစ်ရှိတဲ့အပြစ်ပြစ်မှုကျူးလွန်ခံရတဲ့လူတွေဘက်ကနေပြီးတော့ရက်တီရမယ်တော့ဒီကလေးတွေဘက်ကနေပြီးရက်တီပြီးတော့ဒီကလေးတွေရဲ့အတွက်တရားဥပဒေစိုးမိုးရေးတရားဥပဒေတရားမျှတမှုရဖို့အတွက်ဥပဒေကောင်လေးရတယ်ပြီးတော့လုပ်ဖို့ပြောရမယ်ဆိုတော့ပြီးတော့တွေ့ပြီးတော့ရှားဝင်ညှိနှိုင်းဆောင်ရွက်ပြီးတော့လူချင်းတွေတင်ကားပေးဖို့ဒီကြည်ဥပဒေလုပ်ဖြစ်တယ်ဆိုတဲ့ကိစ္စကဖြစ်နိုင်မဖြစ်သင့်ပါဘူးအဲ့လိုအဲ့လိုမျိုးကဒီရှက်ဖို့ကောင်းပါတယ်အမှုမဖွင့်မဲရော်ကြီးငွေနဲ့ကြေးအေးပေးခဲ့တာဟာပုံမှန်30နှစ်အရာလူကုန်ကူးမှုကိုအားပေးအမြောက်ပြုတယ်ဆိုတဲ့ဆက်ဆဲချက်တွေကိုဒေါ်တန်းတွေကအခုလိုပဲတုံ့ပြန်လိုက်ပါတယ် In good faith နဲ့ခုနပြောတယ်ထိခိုက်တယ်ညှဉ်းနာတယ်ဆုံးရှုံးတယ်အဲ့ဒီလူကိုငွေရေးချေးရေးရော်ကြီးသဘောပေါ့နော်ရော်ကြီးလို့သုံးလို့လည်းမကောင်းဘူးထိခိုက်ညှဉ်းနာမှုပြော remedial measure တစ်ခုအနေနဲ့စိတ်ကောင်းစိတ်နာကောင်းနဲ့တုံ့ပြန်လိုက်တာဖြစ်ပါတယ်ဟုတ်လားအဲ့ဒါကိုဒါလေးကကြည့်ပြီးတော့ဒီသက်တော့ပါဘလိုနည်းနဲ့ဒီဟာကိုလုပ်ပေးလိုက်တာလဲဟုတ်လားဒီ trafficking ကိုအထမ်းရအောင်လုပ်ပေးလိုက်တာလား trafficking ကိုဖုံးဖွယ်ပေးလိုက်တာလားဟုတ်လား trafficking ပဲဖြစ်ဖြစ်ဒီဖြစ်လာတဲ့ကိစ္စမှာငွေရေးချေးရရတရားမလန်းရမရနိုင်တဲ့အတွက်ကြောင့်ဟုတ်လားခုနပြောတဲ့ဒီ social welfare remedial measure အနေနဲ့စိတ်ကောင်းနှလုံးကောင်းနဲ့ငွေရအောင်သူတို့ကိုလုပ်ပေးလိုက်တယ်ဆိုတဲ့ရွေချက်ကတော့ဘယ်ပြစ်မှုလို့ဆိုချက်သွင်းစင်တာပါလူခွင့်ရေးရှုထောင့်ကပဲကြည့်ကြည့်လူသားချင်းစာနာထောက်ထားမှုရှုထောင့်ကပဲကြည့်ကြည့်ဒီဆုံးဖြတ်ချက်ကမှားယွင်းတယ်လို့မတ်တင်စာရှင်းလင်းကြီးကဆိုပါတယ်လူခွင့်ရေးကော်မရှင်ကိုနှုတ်ထွက်ပေးဖို့တောင်းဆိုသူတွေရှိနေသလိုကျူးလွန်သူတွေကိုထိုက်တန်နဲ့ပြစ်ဒဏ်အမိန်ချမှတ်ချစောင့်ကြည့်သွားမယ်လို့ဆိုပါတယ်ဒီညီမလေးနှစ်ယောက်ပဲမိုင်းနှစ်ယောက်ရဲ့တရားမျှတမှုရဖို့အတွက်ကျွန်တော်တို့စီစဉ်ဆောင်ရွက်ဖို့တွေဒါတွေကိုကျွန်တော်တွန်းအားပေးတဲ့တွန်းလာမျိုးဆောင်ဖို့ရှိပါတယ်။ဒါရဲတပ်ဖွဲ့ဝင်တွေရောနောက်ဒီဒါတာဝန်ရှိတဲ့တပ်ဆိုင်ရာတွေကိုကျွန်တော်တို့ညှိနှိုင်းတွန်းအားပေးသွားဖို့ပေါ့နော်။အဲ့ဒါတစ်ခုရှိတယ်။နောက်တစ်ခုကတော့ဒီညီမလေးရဲ့ရပ်ဘက်ဖွဲ့စည်းလုံဆောင်နေရာတွေရှိပါတယ်။ဒါလည်းဆိုတော့သူတို့ရဲ့ဒီလက်တွေမကောင်းဖြစ်သွားတဲ့ဟာတွေဒုက္ခတာဘဝမရောက်အောင်ပြန်လဲစိတ်ကူးတာပေးဖို့ကိစ္စရဲ့ဒီနောက်သူတို့ရဲ့ဘဝရှင်ရေးအတွက်ပညာရေးကိစ္စရဲ့မှာဖန်မှုထောက်ခံပံ့ပေးဖို့အတွက်ကိုကျွန်တော်ရပ်ဘက်ဖွဲ့စည်းရလုံဆောင်နေရာတွေကျွန်တော်ကြားသိနေရတယ်နောက်တစ်ခုကတော့ဒီလူခွင့်ရေးကော်မရှင်အနေနဲ့ဒီကိစ္စကိုတာဝန်ယူတာဝန်ခံမှုရှိဖို့အတွက်ကျွန်တော်တို့လှုပ်ထွက်ဖို့ကျွန်တော်တောင်းဆိုထားတာလည်းရှိပါတယ်။က
ခေတ္တကျင့်ပြုနှိပ်စက်မှုတွေကိုမြန်မာနိုင်ငံအမျိုးသားလူ့ခွင့်ရေးကော်မရှင်သိပေမဲ့မသိကြအောင်ဆောင်းမျက်နှာလွှဲတဲ့ကိစ္စတွေဟာလူ့ခွင့်ရေးကာကွယ်သူတွေနဲ့ပြည်သူတွေရဲ့နေရွက်ကိုစွဲစွဆော့ကားလိုက်တာပဲဖြစ်ပါတယ်